်ပင်လာပါခရီးလာပါခုပင်နာကဒီဖက်အညစီရန်ရောက်နေပေါ့နော်ဒီတော့ဒီသွားစားမယ်ပေါ့နော်ဘာကြီးစားမလဲဘာကြီးလုပ်မလဲဆိုလိုက်ကြည့်ရအောင်နော်ทำไงอ่ะครับสิมงกาอยู่ช่วยหน่อยครับนี่เราเป็นคู่ชาติมั้ยเငါတို့လောက်ကောင်းတယ်ဘာလောက်နဲ့ဟုတ်ကဲ့ဒီနေ့ရောက်လာပြီပေါ့နော်ဒီနေ့ပါဟိနေ့မှာလာတယ်ဆိုဒီမှာဒီကငါတလောက်ကြိုက်တော့အဲ့တော့ငါတလောက်ပေါင်းရဲဒီမှာဝတ်တာရဲဒီမှာချက်စင်ပြီးတော့စားမယ်ပေါ့နော်ဒီမှာသူကငါပီတိုးစရာအဆုံးနဲ့ဒီတော့စားပြီးစားမယ်
ကျွန်တော်မအမကရင်းနောက်လည်းပူတာကျွန်တော်ကရင်ပြင်းနေငါစီတန်းငါစီလာမယ်ဆိုဒီမှာတငယ်ချင်းရှိရဆိုတာသူတူတူခေါ်လာဒီမှာငါရပူလိုက်မယ်အော်မမမလောက်ရအောင်ပြန်လာမှုအစိတ်တော့တော့တထောင်မှုရတာတထောင်မှုတထောင်မှုတော့တွဲလို့ရတယ်ဟောတွဲလို့ရမတွဲနိုင်ဘူးဈာဆုံးနေဒီဒီရတော့မြည်လို့ရတယ်ရှောက်လေလေပြီးပြီးဆိုတော့ပြန်တော့မယ်ဟိုတက်ပြန်တော့မယ်ဘောနော်နောက်ဘလော့တွေကြာပြန်တွေ့ကြမယ်တတာ